ဒီနေ့ကတော့ကျောင်းမသွားခြင်းပဲသွားတဲ့ဗီဒီယိုဖြစ်ပါတယ်အရင်ဆုံးစာအုပ်တွေထည့်ပါတယ်ထည့်ပြီးတော့လိုအပ်တဲ့ပစ္စည်းတွေထည့်ပါတယ်ပြီးတော့ပတ်ဆက်စီပါတယ်အမှ300ပါတကယ်တော့300မကပါဘူးပစ္စည်းတွေကိုအကုန်လုံးထည့်ပြီးပြီဆိုတော့ထမင်းညစားပါတယ်ထမင်းညကိုလက်ဖက်3နဲ့စားပါတယ်လက်ဖက်3ကတော့မပါမဖြစ်ပါအချိန်နောက်ကျမှဆိုလို့အမြန်စားပါတယ်အမှစပြီးတော့ရင်နွေးလေးပါလေးတောက်လိုက်ပါသေးတယ်ဒါကတော့ထမင်းထုတ်ဆောင်နေပါတယ်တနေ့လုံးနေရမှာဆိုတော့ကျောင်းသွားမယ် outfit တဲ့ဘာမှမကွက်ကြီးနဲ့ထမင်းညနေရပြီဆိုတော့သွားပါတော့မယ်လို့သာပြောတာအိမ်ရှိရောက်နေပြီကျွန်တော်ကတော့ကျောင်းသွားရင်ခန့်ပေါက်ပဲစောင်းပါတယ်ဒါကတော့ရွာရိတ်ကိုရောက်နေပါပြီလူမှလည်းမရှိဘူးလမ်းကလည်းတော်တော်ဆိုးပါတယ်ဟုတ်ဆိုတော့လည်းပဲလမ်းကဒီလောက်တော့ရှိမှာပေါ့ခိုင်းဆိုလို့ရှိရင်တော့အဖေါ်နဲ့2ယောက်သွားတာပါဒီနေ့ကတော့သွားကျောင်းပိတ်သွားပြီဆိုတော့ကိုယ့်ကိုတယောက်တည်းစပိန်နဲ့သွားပါတယ်တငယ်ချင်းတွေကလည်းမလာသေးဘူးလားဆိုပြီးတော့ဖုန်းနဲ့ဆက်ခေါ်ပါတယ်တကယ်တော့လမ်းမှာကြက်ဖို့ဆိုပြီးတော့စာအုပ်ကထုတ်လာပါတယ်ဒါပေမဲ့ဝီဒီယိုရဲရှင်းတာနဲ့မချက်ကပါဘူးအရင်လိုပါတယ်ဆိုတောင်မောကဆင်းတုံးရသေးတယ်ဒါကတော့ဘိုးဘော်ရောက်လို့ဆက်နေပါတယ်နောက်ဆုံးတော့တငယ်ချင်းရွာတွေကိုရောက်သွားပါပြီကြာနေလို့ဆိုပြီးတော့မာတာမိခင်ကြီးကမြစ်တာပို့ပါတယ်အဲ့မှာသူတို့ဆင်းလာတာကိုတခါစောင့်ရပါသေးတယ်လူလဲစုံပြီဆိုတော့စထွက်လာပါတယ်အဲ့ချိန်မှာတော့ကျွန်တော်တော်တော်ချောနေပါတယ်တယောက်မှလည်းစမ်းချက်ပါဘူးတလန်းလုံးစကားတွေကြီးရပြောတာပါအဲ့ချိန်မှာကျွန်တော်တငယ်ချင်းကနောက်ကနေအသေးအတန်អော်ပါတယ်ဘာမှန်းလဲလို့လှည့်ကြည့်လိုက်တော့လက်ချောင်းထောင်းပြတယ်တဲ့တငယ်ချင်းရဲ့အဲ့ကနေပဲဆက်လာရင်းနဲ့တယောက်မှလည်းစမ်းမချက်ဟိုလူအကြောင်းရောက်လာလိုက်ဒီလူအကြောင်းရောက်လာလိုက်နဲ့၄ယောက်လုံးတလန်းလုံးလေးကန်းလာပါတယ်အဲ့မှာကျောင်းသားရောက်တော့ဈေးသားရင်ဝင်ပါတယ်ဈေးဝယ်ပြီးတော့ကျောင်းကိုတစ်ခါဆက်သွားပါတယ်ဒါတော့ကျောင်းသားကိုရောက်ပါတော့မယ်နှစ်ယောက်ကတော့ဈေးဝယ်တာကိုမဆောင်နိုင်လို့ဆိုပြီးတော့သွားနေပါပြီဒါကတော့စပိန်ထားပြီးတော့ကျွန်တော်တို့ကျောင်းခန်းထဲဝင်ပါတော့မယ်ဆရာမလည်းစောင့်နေပြီဆိုတော့တတအဆောင်တီကြည့်ပေးရတဲ့ကျေးဇူးတင်ပါတယ်